ဒီကဘာပြောလဲ တို့ပါဆိုချိန်ကြီးလားရောင်းသေးတဲ့ချိန်ကြီးလား ဘာလဲဒီမှာထိုင်တော့ကောင်းနေတာပါဖက်ပြီကိုယ်နဲ့အိမ်ရောကောင်ပိတ်ငေါ့ပြီဟဲ့မဟုတ်မှလားပြီးရမှာလားဟဲ့လာပြောလား တို့တို့ကလည်းတိုင်ပတ်တယ်ဟုတ် အဲ့တော့ရေကျွလို့ကိုပြောလို့ရပါဘူးဒီကမကျွရ တယ် ဘူး နေရာပေးလိုက်လို့ပြောရတယ်လက်ခံပါ ဟိုလည်းကျွသွားတော့ ဘာပေါင်းလဲပေးနေတယ်တို့ပေးတာတော့ဒီမှာပင်လေဝယ်တာတဲ့ဆိုင်တော့သူကနည်းနည်းတော့များပါဘူးများတယ်မှာများရင်သူကဘုံတယ် ဟုတ်နောက်ပြောပေးဘူးအဲ့တော့ဘူးမမပေါ်ဟုတ်တယ်သူကဟိုကတော့ဘယ်လောက်ရောင်းတာမှပြတ်ပြီးရတယ်ဒီကလည်းပြည်ရင်းနဲ့ပြန်ကောင်းတော့ဈေးမတူဘူး ဟုတ်တယ်ဟုတ်တယ် နော်အဲ့ဒါကပုံမြင်တာဟိုမှာဝယ်ဝယ်မယ်ဝယ်မယ်လို့ပြောတော့ရေးရတယ်ဟုတ်တယ်ပြောတယ် အဲ့တော့ဟိုကလာတဲ့ကောင်ကတော့ဝယ်ပေးပါမယ်။ပေးပါမယ်။ 那点红酒一杯，谢谢。